ါမျိုးကကြုံမှုတဲ့သူတိုင်းတော့ခံစားမှာလို့ထင်တာပဲကိုပြိုလဲလို့ရှိရင်သူ့လည်းပြိုလဲမယ်အဖေလည်းလိုပဲတွေးမှာပဲမောင်လေးလည်းလိုပဲတွေးမှာပဲဒီဘက်မှာကြတော့ငိုချင်းငိုလို့ရတယ်ပြောချင်းပြောလို့ရတယ်အဲဘေးကနေပြီးတော့ဖေးမပေးကြတာပေါ့နော်အကုန်လုံးကအမေကကြအဲ့လိုအော်ဒါတအားရချင်တာအဲ့တော့ဒီနေ့အော်ဒါကြသူ့တအားသတိရစေကြည်ကြည်မမခံစားရတာဒီနှစ်ထက်မှတအားများတယ်ခုဒါကြီးရဲ့ဆုံးရှုံးမှုဖြစ်သွားတာပေါ့နော်မျိုးတို့တက်ကြအောင်အဲ့တော့ကြက်ခိုင်လာဆိုတော့ဘေးရသူတွေဘလို့မြင်လဲတော့မသိဘူးကိုကကိုတော့ဟိုစိတ်ထဲမှာတော့ဖြစ်ပြက်နေတာပဲလေအပြင်တော့ထုံးမပြပဲရှိရဆိုတဲ့အခါကျတော့ဒါပေမဲ့ပုံမှန်ထက်တော့နည်းနည်းလေးပို့ပြီးတော့မှသူများတခြားသူတွေထက်ဆိုရင်တော့နည်းနည်းအဆင်ပြေလို့ထင်တာပဲမဟုတ်ဆိုရင်တော့ကိုလဲပြုံနေလို့လည်းမရဘူးဒါကတော့အချင်းနေကြောင်းကြောင်းပေါ်ပေါ်မူတည်ပြီးတော့ဖြစ်တယ်လို့ထင်တာပဲငါကြက်ခံအောင်နေမယ်ငါတန်မအောင်နေမယ်လို့တော့လုပ်ထားတော့မဟုတ်ဘူးဟိုလူပဲလေဒီဟာမျိုးကကြုံမှုတဲ့သူတိုင်းတော့ခံစားမှာလို့ထင်တာပဲဒါတော့ဒါမှတွေ့ရသူရှေ့တန်းရောတော့ငါဒါကြီးကိုခံစားနေရပါပြီငါဒါတအားနာကျင်နေရပါပြီလို့ပြောဖို့ကအဆင်မပြေဘူးပြီးတော့ကိုယ့်အပူတွေကိုအမြဲတမ်းမျှဝေပေးနေလို့မှမရတာလူတိုင်းဆိုတာကိုယ့်ပုံနဲ့ကိုယ်ရှိကြတယ်ဆိုတဲ့အခါကျတော့ကြက်ခံနေမကြက်ခံဘူးဆိုတာထက်ကိုနေတတ်အောင်နေရတာပေါ့နော်ကိုဘေးမှာလည်းကိုကျော်နဲ့ကိုညီရမရဲ့အဆင်သင့်ရှိဘူးအာရှိရဲသူတို့ကတော့ကိုဘေးမှာမဟုတ်ပါဘူးချိန်တိုင်းမြဲအဆင်သင့်ရှိရဲမမေးဆေးရုပ်တက်ရပြီဆိုတဲ့ချိန်တိုင်းသူတို့ကမြဲဟိုကိုညီရကိုညီပေးရဲအဲမမေးတိမ်မပါနေရဆိုသူတို့တွေကရောက်ချက်ချင်းရောက်လာကြတယ်ကိုကျော်နဲ့ကိုပြည့်စင်ဆိုဆေးရုပ်ချက်ချင်းရောက်လာတယ်အကုန်လုံးပြီးတော့အိမ်ရောက်တယ်ကျန်တဲ့တငယ်ချင်းမင်းကလေးကျုပ်ဆိုလို့ရှိရင်အဲ့နေ့ကလေးကမပြန်တော့တစ်ဖက်လုံးစောင့်အိပ်ပေးရဲကျန်တဲ့ဟာလည်းအဲ့လိုယောက်ျားလေးကြတော့လိုအပ်တာအကုန်လုံးကိုသူတို့ပဲအကုန်လုံးစီစီပြီးကိုလိုလို့တော့အမျိုးတို့ဘာမှလုပ်ဆရာမလို့ပေါ့နော်အမျိုးကိုကျော်နဲ့ကိုညီမမဟုတ်ဘူးဒါပေမဲ့ကိုကျော်နဲ့ကိုညီနဲ့ကတော့အဓိကပေါ့နော်ဒီထားထဲမှာလည်းဒီကြက်ပိုင်းထဲမှာလည်းမျိုးတို့ဗီဒီယိုတို့လေးရိုက်ဖြစ်တဲ့ခါသူတို့ကတော့အဓိကမျိုးတို့ထင်ပါရဲ့မျိုးတို့အာယုပြောင်းအောင်လို့ပေါ့နော်ဒီဟာလေးအလုပ်လေးလုပ်နေတဲ့ခါကျတော့ဒီထဲမှာတအားစိတ်မရအောင်လို့အာယုပြောင်းတယ်လို့ထင်ပါရဲ့အဲ့လိုအိမ်မှာနေလို့ရှိရင်ပြင်ခေါ်တယ်အဲတော့ရိုက်တယ်အိမ်မှာနေပြီးတော့မှကိုကြီးအိမ်မှာတော်တော်ရိုက်ကြတာပေါ့နော်အဲ့ဒါလေးလုပ်ဖြစ်တယ်ပေါ့ဒါတက်တော့လေးနဲ့တူပေါ့ဒါလက်ရှိကိုရဲ့ကဘာလို့ကိုကျော်နဲ့ကိုကြီးပြောတာဟုတ်ပါဟုတ်ဒီမျိုးတို့ရဲ့ခုမိသားစု၃ယောက်ပဲရှိတော့ပေါ့နော်အဖေနဲ့မောင်လေးနဲ့ဒါကပထမမိသားစုဒီကိုကျော်တို့ကိုကြီးတို့နဲ့တခြားတဲ့ငငင်းဖွဲ့ဆိုတာဒုတိယမိသားစုဖြစ်သွားပြီဒုတိယမိသားစုပေါ့ဟုတ်ဒီလက်ရှိအဖေနဲ့မောင်လေးနဲ့ကြာလဲတယောက်နဲ့တယောက်ကစူးစမ်းပြီးတော့မှအားပေးပြီးအားတင်းပြီးနေရတာလေကိုပြိုလဲလို့ရှိရင်သူ့လည်းပြိုလဲမယ်အဖေလည်းအလိုပဲတွေးမှာပဲမောင်လေးလည်းအလိုပဲတွေးမှာပဲအဲ့တော့ဒီဘက်မှာကြတော့ငိုချင်းငိုလို့ရတယ်ပြောချင်းပြောလို့ရတယ်အဲဘေးကနေပြီးတော့ဖေးမပေးကြတာပေါ့နော်အကုန်လုံးကပေးတဲ့တွေကတော့ဒါစိတ်ကူပြီးတော့ပေးကြတဲ့တွေကိုပြောပြီးပါတော့အဲအားလုံးစိတ်ပူပေးကြအတွက်ကျေးဇူးအများကြီးတင်ပါတယ်မျိုးတို့အဆင်ပြေပါတယ်လို့အဲ့လောလောဆယ်မြန်တော့လည်းအလုံးပါနေမှာမဟုတ်လို့မရှိသေးတဲ့အချိန်ရောပေါ့နော်ပြီးတော့ဒီဆိုင်လေးလည်းအိမ်မကငိုရက်လည်းလှုပ်ဖြစ်တဲ့ဆိုရခါကြတော့ဒီဆက်လှုပ်ဖြစ်တာပေါ့မောင်လေးကလည်းငိုရက်ကဟိုဆိုင်အမေနဲ့ဆိုင်ဖွင့်တဲ့ခါကြတူတူပဲဆိုရခါကြတော့လေဒီဆိုင်လေးကအမေလည်းဒါလှုပ်ချင်ခဲ့တဲ့ဆိုင်လေးဖြစ်တဲ့ခါကြတော့ပြီးတော့မိသားစုစီးပွားရေးလေးလည်းဖြစ်နေတော့ဆက်လှုပ်ဖြစ်တာပေါ့ရင်တော့ကိုယ့်ကကိုလုံနေရောမကြောင်ကြပေးဖြစ်ဘူးပေါ့နော်ခုကဒီမှာကိုယ်ကလည်းအားနေတဲ့အချိန်ဆိုရခါကြတော့ဟို online နေလည်းအဓိကဆိုင်ကပိတ်ထားတဲ့ခါကြ online နေရောင်းမယ်ဆိုတဲ့အချိန်မှာဟိုပုံလေးတင်ဖြစ်တာပေါ့နော်ဒီကအဲ့ဒါကြောက်ပါအဓိကမိသားစုစီးပွားရေးလေးဆိုတော့အဲ့ဒါလုတ်ဖြစ်နေဟုတ်ကျွန်တော်လည်းမြန်မာ online delivery လာပို့စီပေးတာเนาะဟုတ်အဲ့ကျွန်တော်2000နဲ့3000လောက်ဆိုတော့မြန်မာပို့ပေးပါတယ်ဟိုတချို့ကြလည်းကျွန်တော်ဆိုအခုဆိုင်ဖုန်းနံပါတ်တင်ထားလို့ရှိရင်အဲ့ဒါကြလို့ရှိရင်ကျွန်တော်တင်ပြီးဖုန်းတွေဆက်ကြရဲအဲ့လိုရွှေတော့ရှိရဲဒါပေမဲ့ကျွန်တော်ကကြတော့ကိုယ်လုံးနဲ့ကိုဖြစ်နေတဲ့အခါကျအများနဲ့ကြလို့ရှိရင်မြန်မာဖုန်းကပေးထားအဆင်မပြေဘူးလေအော်မြန်မာစီဆက်ပြီးတော့မသူတို့စီတစင်ဆက်ဖြစ်နေမှာအခုကကြာဆိုင်ဖုန်းဆိုတော့ခါကြာဆိုင်ဖုန်းကတခါတည်းအဆင်ပြေရဲ့ပြီးတော့ဟို delivery line တော့ပုံနေဖို့ကြာလဲမြန်တော့တခါကြာလို့ရှင်အမြဲတမ်းအဆင်ဟိုအဆင်မပြေဘူးဆိုတော့ထက်ဟိုခဏခဏထွက်နေရပါဘောနော်အဲ့ခါကြာ2000ခွဲ3000လောက်ထက်ဆိုလို့ရှင်မြန်တော့ပို့ပေးပါတယ်လို့အဲ့ဒါဆိုင်ရောဒီလောက်ကုန်လောက်တော့ပြန်ဖွင့်ဖြစ်မှာဟုတ်အဲ့ဆိုင်ရောတော့စောရေးတဲ့အဒီကဘာရေးခေးကြီးကကုန်တိုင်းမှာဖွင့်ထားတာဘောနော်အဲ့ကုန်တိုင်းရဲ့ food lounge မှာဖွင့်ထားရဆိုတော့ခါကြာတော့အော်အဲ့ဒီမှာတော့ menu ကတော့ဆိုင်ရဲ့ menu ဖြစ်နေတဲ့ထပ်တိုးမှာပေါ့အိမ်မှာကတော့အိမ်မှာလုံနိုင်တဲ့အတိုင်းပဲ menu နဲ့နဲ့ပဲလုပ်ထားတာပေါ့နော်အဲ့လိုမျိုးပဲရှိပါတယ်။အိမ်မှာလက်ရှိကဟိုတာအမှန်ကတက်လာနေတိုင်းနေတယ်။နေတိုင်းတော့ order တက်တယ်။
အဲဒါမဲ့ဒီလိုမျိုးပွဲများရတော့တခါတလေမှတက်တာပါဟုတ်ဒီကတော့ဒါပွဲ9ရတော့ဒီနေ့ပထမဆုံးပဲအဲ့ခါကျတော့အိမ်မှာဟိုဟာဟိုကိုဗစ်ဖြစ်ပြီးခါစားမှာကောင်မလေးတွေဟိုအခုမြန်မာလေးတွေအကုန်လုံးပြန်သွားပြီးတော့ဒီကိစ္စဖြစ်ပြီးတဲ့အချိန်မှာတာမီ3ယောက်ထဲပဲရှိတော့တာပေါ့နော်3ယောက်ထဲပဲရှိတော့ခါကျတော့ဒီနေ့ပွဲ9ရဆိုတဲ့အချိန်မှာဟိုကျွန်တော်ရဲ့မကက်ဆာအောင်ကျွန်တော်ရဲ့ဟိုအတိခလေးလေးတော့အကုန်လုံးလာကူပေးကြတဲ့ခါကျတော့အဲ့နဲ့ဒီပွဲ9ကလုတ်ဖြစ်တာအာရောက်ရောက်တယ်ခတ်နေရပါတညာလုံးမအိပ်ရသေးဘူးခုကိုယ်ကဟိုဟာတက်တဲ့အချိန်ပြောပါတယ်ဟိုနေတိုင်းလုံနေရတဲ့အော်ဒါကြတော့နေတိုင်းရောင်းနေရတဲ့ခါကျဝမ်းသာတယ်လေဒီဟာလေးကိုနေတိုင်းဟိုဟိုဒီဇိုင်းလေးနေစဉ်လဲပတ်နေရပေါ့နော်ဟိုဒီနေ့လိုအော်ဒါမျိုးကြတော့ဝမ်းသာဝမ်းနေပေါ့အမေကကြအဲ့လိုအော်ဒါတအားရကျင်တာအဲ့တော့ဒီနေ့အော်ဒါကြသူ့တအားသတိရစေအဲ့လိုမျိုးဟိုဇိုင်းနဲ့ပတ်သက်ပြီးကတော့တခါမှမလုပ်ဘူးလို့လေဟိုအခက်ခဲဆိုတာဟိုဘယ်လိုမျိုးလေးကျင်မှာကျွန်တော်ကအဓိကကျွန်တော်ကအရင်ကမလုပ်ဘူးဆိုပေမဲ့ဆိုင်ရသားတော့သူလည်းပတ်နေတဲ့ခါကြတော့ကျွန်တော်တို့တအားကြီးအခုချိန်မှာကျွန်တော်ဝင်လုပ်လိုက်လို့တအားကြီးခက်ခဲသွားတာမရှိဘူးတို့အော်ဒါမှာလည်းတို့ကတို့လုံနေတို့ကတို့လည်းပတ်နေဆိုတဲ့ခါကြတော့ကျွန်တော်တပုံရက်ပြီးပုံတင်တာလောက်ပဲရှိရပါတော့ဟိုလိုရတာကြတော့ချင်းဘေးကနေပြီးတော့မှဟိုအသားလေးလှီးကူတာတို့ရုပ်သေးလေးလှီးပေးတာတို့ဟိုဘက်မှာအချင်းလေးထည့်ပေးတာတို့အဲ့လားလောက်ပဲလုပ်ရဆိုတော့ကျွန်တော်တို့အများကြီးခက်ခဲတော့မရှိနေပါဘူးနောက်ပိုင်းတော့ကိုဆိုင်လေးကိုပေါ့ကိုရောပါဝင်ပြီးတော့လာတယ်ဒီမှာလေးတို့လည်းလွှဲထားတယ်အမေတို့ရှူတင်ရှိလို့ရှင်တော့ကိုယ်လုံနေရတော့ကိုသွားမှာပေါ့နော်ဒီဟိုကတော့ဟိုဒီစပါးရတော့မောင်လေးဆိုင်လိုမျိုးဖြစ်သွားပြီပေါ့အခုတော့မောင်လေးဆိုင်ဆိုတဲ့ခါကျတော့မောင်လေးနဲ့အဖေနဲ့ပြီးတော့ဆိုင်ပြန်ဖွင့်ရင်တော့ဟိုအခုညီမလေးမောင်လေးခေါ်ရမှာပေါ့နော်အဲ့ဒါနဲ့ဆိုင်ပေါ်နန်းလေးနေတယ်ပေါ့သူတို့ဆက်သွားမှာပေါ့မင်းတို့ကတော့အားရင်အားသလိုဆိုင်ထိုင်လဲထိုင်မယ်အရင်ကတည်းကလည်းတကယ်တော့ဟို Facebook ပေါ်မတင်ဖြစ်တာပဲရှိတာတိတ်ပြီးတော့မှလေဟိုရှူတင်မရှိဘူးအားပြီဆိုလို့ရှင်တော့ဆိုင်မှာတော်တော်ထိုင်နေဖြစ်တာမျိုးအဲ့လိုမျိုးအသက်ချင်းပြီဆိုလို့ရှင်လဲဆိုင်မှာပဲချိန်တာအဲ့လိုမျိုးရှိရပေါ့နော်အဲ့တော့ခုနကပိုင်းလည်းအဲ့လိုပဲဆက်လုပ်သွားဖြစ်မှာပေါ့ဒါမဲ့ပုံကတော့အရင်ထက်တော့ပိုပြီးတင်ဖြစ်တယ်အဲ့လိုပုံတင်တဲ့ခါကျတော့ကိုယ်ကိုလည်းချစ်ပေးကြတော့ခါကျတော့ဟိုအများကြီးမှစားကြတယ်ပြီးတော့ဒီမျိုးတို့ကဟိုကြီးလိုက်ရင်တော့ဈေးများသလိုထင်ရပါမယ်မျိုးတို့ကဟိုပေးရတဲ့ဈေးနဲ့တန်အောင်လို့ဟိုအရာတော်ပြီးတော့အပါဝင်တဲ့အသားငါးဟင်းမယ်တွေရောဟိုတန်အောင်လို့လုတ်ပေးထားဖြစ်တဲ့တော့ကြောင့်မို့တစ်ခါမှစားဖို့ပြတဲ့သူတွေကတော့ဟိုစတိုက်ကြတဲ့ခါကျတော့ပုံမှန်မှစားကြတဲ့ဖောက်တယ်လည်းရှိရပေါ့နော်အဲ့တော့ကိုယ့်ရဲ့အရာတော်တော့ဆက်ထင်းသွားဖို့တော့မောင်လေးတော့အမြဲပြောထားပါတယ်ဟုတ်ပေါ်ပြီးတော့ဒါဥစည်းရလာလားကွာမောင်လေးရဲ့ပြရတော့အဲဥစည်းရလာဆိုတော့ခုဒီလိုမျိုးကိုဝင်ပါလာတဲ့အခါကျတော့ဒီဟိုငါတို့ဒီဆိုင်မှာဘလို့တင်မယ်လို့ post ဘလို့ဟာလောက်ရမယ်ဆိုတော့ဟာမျိုးပေါ့နင်တို့ဘလို့မီနူးပြောင်းဖို့ရှိလဲပါညာ timing ဟာမျိုးပဲရှိရဥစည်းရမျိုးတော့မရှိဘူးဆိုင်ကတော့ဟိုအဖေနဲ့မောင်လေးနဲ့ပဲသူတို့ပဲဥစည်းထိုင်တယ်ကိုလည်းအမြဲတမ်းဒီဟာရုပ်တော့ဇောက်ချလို့ဝါဖို့ကြာလဲမသေးချနိုင်ဘူးဆိုတဲ့အခါကျတော့လေကိုလုတ်ချင်တာတူနူးပညာလုတ်ကိုကိုပေးကြောက်တာဒီဟာနားနေရအခုချိန်မှာ shooting ဆိုတော့ကျွန်တော်အကုန်ပြစ်ချပြီးလိုက်သွားမှာကိုလုတ်ချင်တာကင်မရာရှေ့မှာလေအဲ့ခါကျတော့ဟိုဒါမဲ့ဒီဆိုင်လေးကိုလည်းဟိုဆက်ပြီးတော့မှဒီနေ့သွားစီချင်တဲ့အတွက်ကြောင့်မလို့ကျွန်တော်ကအဲ့လိုတောင်လျှောက်ပုံလေးပုံလေးတင်ဖြစ်တယ်ကြောင်ညာလေးလုတ်ဖြစ်တယ်ပေါ့နော်အဲ့လိုမျိုးလေးဖြစ်သွားတာပါဟိုအလုံးမရှိရထဲစားလို့ရှိရင်ရှိတင်ရိုင်ခွင်းမော်ရောက်တဲ့အခါစိတ်ကြီးကအဲ့ထဲရောက်နေလို့ရှိရင်ပို့ပြီးတော့အဆင်ပြေလေးခုချိန်ကဟိုခုကြအလုံးမရှိလို့ရှိရင်ပို့ပြီးတော့မှအတွေးများတဲ့အခါကျတော့အဆင်မပြေနေဘူးအဲ့တော့ငကိုလေးကလည်းကိုလုတ်ချင်တယ်လို့ကင်မရာရှေ့မှာဖြစ်တဲ့အတွက်ကြောင့်မလို့ကင်မရာရှေ့မရောက်ရလဲခုဆိုလားအလားတော်တော်ကြာပါပြီခုတော့တအားကြာနေပြီလို့ထင်ရတယ်ပြီးတော့ဂျာထဲမှာဖြစ်ပြသွားလဲကိစ္စရလဲတအားစုံတဲ့အခါကျတော့ကင်မရာရှေ့တအားရောက်ချင်တယ်